အနာသိန်းစစ်ကောင်စီကအာဏာသိမ်းပြီးတနည်းခွဲချက်အကြမှာပဲ every time သင်ဟတောင်သူတွေကိုနေကြာဆိုင်ဖို့ PRB စစ်ခိုင်းတာတွေပြုလုပ်လာတယ်လို့ဒေသခံတောင်သူတွေစီကသိရပါဗျ။မြန်မာနိုင်ငံရဲ့စားနပ်ရိက္ခာအတွက်အားထားရတဲ့ဒေသဖြစ်တဲ့ every time တွင်ဒေသခံလင်သမားတွေကိုစပါးဆိုင်ပြရမယ့်စားနေကြာဆိုင်ပြဖို့အတွက်စစ်ကောင်စီလက်အောက်ကစိုက်ပျိုးရေးဝန်ကြီးဌာနကနေတဆင့် PRB စစ်ခိုင်းလာတာလို့ဒေသခံတောင်သူတွေကပြောပါဗျ။စိုက်ပျိုးခိုင်းတာတော့စစ်ကောင်စီတပ်က PRB လုခိုင်းတာပဲ။စပါးဆိုင်လို့ကောင်းတဲ့ကုန်မြင့်ပိုင်းကလေတွေမှာနေကြာနဲ့ပဲဆိုင်ဖို့မပြည့်မနေပြားပေးနေတာအဆင်မပြေဘူးလို့ဒေသခံလက်သမားတဦးကအေရီတိုင်းကိုပြောပါတယ်။မြေစဘာအစားစီတက်အသီးနှံတွေဖြစ်တဲ့နေကြာနဲ့ပဲဆိုင်ခိုင်းတာဟာဒေသခံတောင်သူလက်သမားတွေအတွက်အဆင်မပြေနိုင်ဘူးလို့ဆိုပါတယ်။အနာသိမ့်ပြီးနောက်ပိုင်းအထွေထွေကုန်စည်နှုန်းမြင့်တက်လာမှုနဲ့အတူစားသုံးစီစီမှာလည်းနှစ်ဆကျော်မြင့်တက်လာတာကြောင့်စားသုံးစီကိုပြည်တွင်းကနေထုတ်လုပ်ဖို့စစ်ကောင်စီအနေနဲ့ကြံစီနေတာဖြစ်နိုင်တယ်လို့သုံးသပ်မှုတွေလည်းရှိနေပါတယ်။လက်ရှိအချိန်မှာတော့စတင်ပါလာဒုတိယပတ်လောက်ကစတင်ပြီးစစ်ကောင်စီကအေရီတိုင်းမှာရှိတဲ့မြို့နယ်26မြို့နယ်ကဒေသခံတာသူလူသမားတွေကိုနေကြတဲ့ပဲဆိုင်ဖို့အတွက် PRB စီခိုင်းတာတွေပြုလုပ်လာတယ်လို့သိရပါဗျ။